တ္တဝါတတ္တဝါတွေလို့မထင်ဘူးလားတတ္တဝါတွေယောက်ျားတွေမိန်းမတွေမထင်ဘူးလားမထင်ပါဘူးအဲအဲ့ဒါဟိုးတုံးเนี่ยဘုရားလက်ထက်ခနဲ့ကတတ္တဝါတွေဆိုရင်ပြတနာတွေရှိတယ်နောက်ဘဝတို့ရှေ့ဘဝတို့ຢາກတို့ဒေါသတို့မဖြစ်ဘူးလားဖြစ်ပါတယ်ဗျာလောဘတို့ပြောက်ပြောက်အဲ့လိုဖြစ်တယ်အဲတတ္တဝါရဲ့ယတနာကိုဖြည့်ရှင်းရတာစာရေးတောက်ရေးမရှိဘူးလားရှိပါတယ်ဗျာအဲတတ္တဝါကြီးလူပြည်နတ်ပြည်ငရဲပြည်နဲ့မရှိဘူးလားရှိပါတယ်ဗျာအဲအဲ့ဒါကြီးမျိုးစုံဖြစ်နေတယ်အခုလည်းအဲ့ဒီတတ္တဝါတတ္တဝါဖြစ်လာရင်ယောက်ျားမိန်းမအဲအဲ့လိုလာတယ်အဲ့ဒီဟာဖြစ်လို့အဲ့ဒါပြဿနာပြည့်ရှင်းနိုင်အောင်ဆိုပြီးတော့မြတ်စွာဘုရားပွင့်လာတယ်ဒုက္ခသရိယာကျင့်ပြီးတဲ့နောက်မှာဓမ္မစကြာဟောအဲ့ဒါတတ္တဝါရဲ့ပြဿနာကိုပြည့်ရှင်းတာပဲဒါပဋိစ္စသမုပ္ပါဟောအဝိဇ္ဇာတဲ့အဝိဇ္ဇာဆိုမောဟအဝိဇ္ဇာဆိုဘာတော့မောဟပါဗျာအဲဒီကစတော့တာပဲမြတ်စွာဘုရားဖော်ပြတာအဝိဇ္ဇာဆိုအဝိဇ္ဇာရှိရင်ဘာရှိတတ္တဝါရှိတယ်ယောက်ျားရှိတယ်မိန်းမရှိတယ်ပြီးတော့ຢາກရှိမယ်ဒေါသရှိမယ်ပေါ့ဒါလောလောကကြီးရဲ့မောဘူးလားကလေးတွေဖြစ်မှာပေါ့နွားလေးတွေဝက်ကလေးတွေအဲလောကကြီးရဲ့အခြေအနေပေါ့ဒါလူလောကလူလောကခွေးလောကဝက်လောကတွေပါလေကငရဲလောကအပုံပဲအဲ့ဒီဟာတွေလည်းဘယ်လိုပေါ်လာတော့ဆရာမအဝိဇ္ဇာပစ္စယသင်္ခါရာဆိုတော့အဲ့တော့မှကုသိုလ်အကုသိုလ်ကိုဂရုစိုက်ကုသိုလ်အကုသိုလ်ကဘာတော့သင်္ခါရာပါဗျာအဲကံဖြစ်သွားတာပေါ့ဟုတ်ကလားမှန်ပါဗျာကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ဆိုတော့မောဟကတာမကြည့်ဘူးလားရှိပါဗျာကုသိုလ်ဆိုတော့မောဟကတိတ်မကြည့်ဘူးဟုတ်ကဲ့လို့မို့လားဒါပေမဲ့တန်တရားနဲ့ဆိုင်ရင်သူလည်းပါတယ်တန်တရားကလူတွေနတ်တွေဖြစ်မှာပေါ့နတ်တွေကာမဂုဏ်တွေနဲ့ပဲလူလည်းကာမဂုဏ်မရှိဘူးလားရှိပါရဲ့လူပြောတာဘာဘူးလို့ပြောတော့ကာမဂုဏ်ကိုနဲ့မှပြောတယ်အာယုံ၅ပါးဘောဘွဲတို့ဘာတို့ခစားဘွဲဆိုတာအာယုံဘာတော့အာယုံပါပဲအာယုံမင်းနဲ့လူအာယုံဖြစ်နေတယ်ရိပ်မိလားယူပါယုံဟုတ်ကလားဟုတ်ပါအဲလူဖြစ်အတ္တတဘာမဖြစ်ဘူးလားဖြစ်ပါဗျာကိုယ့်ဟာကိုအဲ့လိုကြံရတယ်ဆိုဒါမှဒါမှအကြံဉာဏ်နေရှိလာမှာပေါ့အဝိဇ္ဇာပြီးရင်ဘာတော့သင်္ခါရဆိုတာဘာတော့ကုသိုလ်အကုသိုလ်အဲကုသိုလ်အကုသိုလ်အဲအဝိဇ္ဇာဖြင့်ကုသိုလ်အကုသိုလ်ဖြစ်လို့ရင်ဘာဖြစ်လို့ဖြစ်သရောအဲကုသိုလ်အကုသိုလ်ဖြစ်ရင်ဘာကြောင့်ဖြစ်သရောအဝိဇ္ဇာဆိုဘာတော့မောမောဟအဝိဇ္ဇာဆိုဘာတော့မောဟအဲ့လိုဂရုစိုက်မှာပေါ့အဲ့လိုတရားဂရုစိုက်မောဟကဘယ်မှာရှိသရောဝင်းထဲမှာလေမောဟဘယ်မှာရှိသလုံးဆိုဝင်းထဲမှာရှိဝင်းထဲမှာတန်ထံမှာပေါ့မဟုတ်ဘူးလားအဝိဇ္ဇာနိဝရဏတော့မရှိဘူးလားရှိပါဘူးအဝိဇ္ဇာနုတယအဲ့ဒါတန်ထံအစ္ဆတံအစ္ဆတ၌အစ္ဆတံအစ္ဆတ၌အဲအဲတ
丹丹天下喜多，丹丹天下喜多。为啥努的呀？为啥努的呀？哥，为啥努的呀？为啥努的呀？哥，没阿姨，没阿姨，一直打，一直打，打奶奶，一直打，一直打，打奶奶。为啥努的呀？为啥努的呀？弟，为啥努的呀？为啥努的呀？阿提西伊，阿提西伊，伊的伊多，伊的伊多，在哪里的伊？哎，你问哪里？我讲你问哪里？哎喽，没没谈那么，我讲你问哪里的？没师傅啦？哎啦，古多阿古多偏没养老是人，哎，我讲你问哪？我讲你的呀 ，OK 啦？哎啦，好，啥等要啦吧？他不如没那么红，没炒股 ，OK 啦？哎哎啦，哎，你的呀的不如没说吧？别人洗衣撇撇，把衣撇撇，把衣呢呢呢，孤独孤独孤独么撇乎啦？孤独撇人都把洗得着，好像努力也洗的，阿孤独洗那么漂亮了，我得的接得的，么乎啦？哎，路够晒，好像努力要少呢，但那么洗的，洗乎啦？洗也少呢。没事，放那个呀，哥啊，路里没迷糊啦，打多哩。迷糊啦，哎呀。个，哎呀，打多个，别子拿。当天呀，别子拿不，莫不啦。现在我家出来个，这啥礼拜没得啦？这啥礼拜出来个咯？我把人来看他。都看的啥路都没收啦。那是个棉被了，路的要家的了没睡不啦？没了解不啦？哎呀，干部把咱撇大呗。路的要家的没嘛的了没听不啦？哎呀，这都把咱撇大呗，没不啦？哎呀，这个。没听嘛，我想努力啊，我想努力啊，哎，就说说你这点嘛，我想别想点看啥，我想努力啊，一直当没，我想努力哟，啊，体力不咋哪的，我想努力啊，心眼心蛮对的，滴溜啦啦，他妈努把这哪个，我都欢呼，干乌江哦。怀疑嘛，哎呀哎呀，我俺努的也有好的，哎种啊啥啥品的了，爸妈对嘛好好保护，都说没对付，对嘛意的，大多路来没对，爸路来没对，我家路来没对付，啊，可恨那嘛，谁这个路的要家的没嘛的路对你的么啦，怕对对大路。我家弟弟的，我娘弟弟的，好个啦！我娘，我娘那边娘呢，弟家这么多，我娘边娘，我娘弟家个，没谁家我弟的，我娘弟家八肉，我妈没有大的，叫我先说不要了，我妈没有呢，我妈妈大死的啦。哎呀，我也没有。路的要家的没嘛的，面那八路面的在绕。哎，我也没拿。人家面包啊，提了我不来，我不要了。哎哎哎，路快嘛！我也我们家家面是这个，我也没拿呗。路面嘛不要家面的，没嘛面的。我念面包，我妈没有打的。可是面这个吧，卤的要加的，没嘛的，没面糊啦。牙个皮薄，没面糊啦。没糊这个牙个皮薄，要加的几人面呢？当当妈妈几的，爸几的，娘几的呢？要做这个嘞，没嘛的面呢？把皮薄面子肉。啊，为啥没吃呢？哦，啊，为啥卤的呀？好不啦？啊，我想努的呀。
Ya, awi sa pi se ya. Ba dong. Tinkhara sa ku tu aku tu. Ma bu la. Ma ba ya. Eh, a ja ja mye si de phwin ku tu aku tu phit lai me. Mye si ya ba ba win yin dong. Sa ku win yin. Sa ku win yin ga yu ba yong min ya ma. Ma bu la. Lu de ba de min ki le ta a yong man de le la.မျက်စိနဲ့အာယုံမမှန်ဘူးအာယုံမှန်တာကယူပါယုံအဲအဲ့လိုအဲ့ဒါကညာညာညာနဲ့မြင်တာမြင်တာယူပါယုံဆိုဘာနဲ့မြင်တာတော့လူတွေယောက်ျားတွေမိန်းမတွေဆိုဘာနဲ့မြင်တာတော့အဝိညာဉ်နဲ့မြင်တာအဝိဇ္ဇာနဲ့မြင်တာပေါ့မဟုတ်လားညာနဲ့မြင်ရင်ညာနဲ့မြင်တဲ့ညာနာဥရပါတိတော့မှာပေါ့မဟုတ်ဘူးလားအဲ့ဒီအစအနေကအဲ့လိုဂရုစိုက်တရားအဝိဇ္ဇာပစ္စယသင်္ခါရဟုတ်လားဟုတ်ပါဗျာအဝိဇ္ဇာအနုတယောအနုတေတိသောဇံအဝိဇ္ဇာတိယောအနုတေတိအကျင့်ပုဂ္ဂိုလ်မှာအဝိဇ္ဇာအနုတယကိန်းနေတယ်ထိုပုဂ္ဂိုလ်မှာကာမအနုတယမဖြစ်ဘူးလားတဲ့ဒီလိုမေးတယ်ဟာဒီဟုတ်ကလားဟုတ်ပါဗျာဒါတွေကအထက်တက်မကြဘူးလားကြာသလားကြာပါပါအနုတ္တိယယမိုက်အကျင့်ပုဂ္ဂိုလ်၌အဝိဇ္ဇာအနုတ္တိယရှိတယ်ထိုပုဂ္ဂိုလ်မှာကာမအနုတ္တိယမရှိဘူးလားတဲ့ရာဂာအနုတ္တိယမရှိဘူးလားရှိမှာလားရှိပါပါအဲ့ဒါလိုဟာတွေကိုမေးတာအမိဓမ္မာယမိုက်ကိုကဘာမှမမတည်ဘဲနဲ့တော့လှုပ်တော့အဲ့လိုတော့လှုပ်တာကြီးဖြစ်သွားတာပေါ့ဟုတ်ကလားတန်တန်မှာတန်တန်မှာကယူဆိုင်တန်တန်စွာကိုဝင်တဲ့မှာပေါ့ကိုကိုတန်တန်မှာအဲအဝိဇ္ဇာနုတရလို့ကာမရာဂနုတရသောဇံဗျာပါဒနုတရဝိသိကိစ္ဆာနုတရအဲဒိဋ္ဌာနုတရကိလေသာ၁၀ပါးလို့ပါပဲဘောရာကနုတရဘောရာကနုတရနုတရခုနှစ်ပါးကိုရေးတာဟောဟောလိုပဲနိဝရဏလိုပဲပေါ့ပြဘာဒနုတရပြဘာဒနုတရခိနာမိတာနုတရခိနာမိတာနုတရဩရိစ္ဆာကောဟုစာနုတရဩရိစ္ဆာကောဟုစာနုတရဝိသေခေသာတော့အဆုံးအကုသိုလ်တွေပါတယ်တော့အကုသိုလ်တွေအကုသလသင်္ဟာတွေအဲ့ဒါအကုသိုလ်တွေဒါအဲ့ဒီဟာတွေကာမရာဂနုတရဆိုအခုမရှိဘူးအကြောင်းပေါ်လာရင်ဖြစ်တယ်ရှိတယ်အနုတရဆိုတဲ့သဘောကဟုတ်ကလားအကြောင်းမပေါ်ရင်တန်တမှာမဖြစ်ဘူးသိမိလားအဲ့ဒါကစာလို့ဆိုတာဟုတ်ဝင်တဲ့ကိုယ့်အကိုသိမိဘတွေနဲ့ယောက်ျားတွေနဲ့ကမယာကနုတရဟုတ်တယ်မို့လားကြည်လာရင်ရှိတယ်မရှိလားမရှိဘူးအဲ့လိုသိပေးရတယ်အဲ့ဒါအဝိဇ္ဇာပစ္စယဘာတော့သင်္ခါရပစ္စယဘာတော့သင်္ခါရကကုသိုလ်အကုသိုလ်ဟောဝိညာဉ်ဏ်ယုတ်ကအကုသိုလ်ဝိညာဉ်အကျိုးကအကုသိုလ်ဝိညာဉ်ပေါ့အဲအကုသလဝိပက်ပါတယ်တော့ဒါကအဘိဓမ္မာနဲ့ဆစ်ဆစ်ပြတာပါကိုသိရမဟာကတော့တဏ္ဏမှာကာမရာဂနှုတ်တရားရှိရင်ရှိတယ်မရှိအောင်လုပ်အောင်မဟုတ်ဘူးလားပြဘာဒနှုတ်တရားအတူတူပဲအထိနာမိတာဥဒ္ဓဇာကုဟုစဘဝရာဂနှုတ်တရားအနုတ္တိယဆိုတာကအကြောင်းပေါ်လာလို့ရှိရင်ဖြစ်တယ်စိတ်စစစိတ်ကူးရင်ဖြစ်တယ်မဖြစ်ဘူးလားဖြစ်ပါဘူးအဲဒါစိတ်စစလည်းအနုတ္တိယလိုပဲပြင်းနေတော့ပြီးပြင်းလိုက်လို့ရှိတာအနုတ္တိယကြီးအဲဝင်းနဲ့တဏ္ဍာမှာရှိရင်ရှိတယ်လို့သိရမယ်မရှိရင်မရှိဘူးလို့သိရမယ်ဒါမှမဟုတ်လို့ရှိရင်ရှိမှလည်းမသိဘူးရှိမှလည်းမသိဘူးဆိုဘိမ့်ဘိမ့်မှောင်ကြီးမဖြစ်ဘူးလားဖြစ်ပါဘူးအဲမိသွေးတက်ကြီးထဲမှာလာကုန်တန်းကွယ်မိုးတိမ်မိုးတိမ်မြည်တဲ့မိသွေးတိုက်မှာ
အလက်ကပါတာအမြင်မငွဲ့အထင်ရွေ့နေတာအလေးရှာလေးအခါနာကြီးရွရွရွငယ်ချီတိတိဆန်းစုပ်ရုအစဉ်လူလူငယ်နှင်းအတွင်ချုပ်လို့မှုတုတ်တုတ်ကရဲ့ရည်ဆရာလက်မှာအသက်တာကြွေတော့အသေးသက်လက်မယုံအသက်ခွန်ပန္နာတွန်းရဖို့ဒီမိတာဘယ်တကိမ့်မှမှငိမ့်မှမယ်လို့ဆိုရက်ဒါလက်ဒီရှာတော့ညှီးသွားတာလက်မိလားအဲဒီတန်တမ်းမှာတန်တမ်းမှာရှိနေတယ်ကမယကနှူတရားယောက်ျားတွေမိန်းမတွေသွားပြီးစိတ်ဆိုင်မကူးလိုက်နဲ့မလုံနိုင်နဲ့မြင်လိုက်တဲ့ဟာကယောက်ျားတွေမိန်းမတွေလို့သွားမလုံလိုက်နဲ့လုံလိုက်ရင်ဘာဖြစ်သွားတော့အဝိဇ္ဇာနှူတရားကအရင်ဖြစ်သွားပြီးတော့လောဘဆိုတာကာမယကကမဖြစ်ဘူးလားဖြစ်ပါရဲ့ဘဝယကတွေကလည်းမဖြစ်ဘူးလားဖြစ်ပါရဲ့အဲဒါကြောင့်တတိနဲ့นี่ตมาดิฐินี่หนีมาไหนเนี่ยตมาดิฐิตมาติงกะบาไม่ศีวุโสละชิงตั้วบิอวิสสาปิเสียติงคาระกุตุอกุตุไม่ผิดหูล่ะผิดครับพี่รอวิญญาณก็ก็บาวิญญาณน้องอกุตุวิญญาณบ่อตุโลภะเนี่ยผิดแต่วิญญาณมั้ยหมอบล่ะครับเฮ้ยอกุตระวิเภกมาเด้อน้องอกุตระวิเภกพระญาติเตียญาติมีในคาจ้ะတော့ဟေးကုသလဝိဘက်စောစံဟေးကုသလဝိဘက်အဲ့တော့မြင်းပြီးတော့မှတံပတိဆိုင်တန်တီရဏကတန်တီရဏဆိုရင်တွားပြီတန်တီရဏဆိုတာကဥပ္ပခာသာကုန်တန်တီရဏကအပေပဋိတန်တီစိတ်တန်တီရဏဆိုစုံစမ်းတာဥပ္ပခာသာကုန်တန်တီရဏရဲ့ကာမဥပ္ပစိတ်၈ခုရဲ့အဲ့တန်တီရဏအတ္တဓာယုံခေါ်တယ်ဝိဘစေဝိဘစေအဲ့ဒီအဟိဝိဘစေအဲ့ဒီတန်ဒီရဏနဲ့ဒီခါလဲအပေသွားတယ်လူတွေသွားတယ်အဲ့ဒီတန်ဒီရဏကဒါပရိဒန်တဲ့စိတ်ဗာစိတ်ပရိဒန်တဲ့စိတ်ပါသုတိစိတ်ဟိုနေ့ကဒီကမဒကာကြီးဆိုရင်ဒကမာကြီးကမအေးဒဂါကြီးကအသက်50ရှိပြီတင်းနေလာသားသူ့အတူဆန်းနေအိမ်တော်လည်းမရှိပါဘူးသူ့အတူဆန်းနေမှာတစ်ပင်လေးစိုက်ဗားလေးစိုက်နေဒီလိုပဲနေတာပဲဘာမှလည်းမတော့ဘာမှလည်းဇာမင်းဟောသူ့ဘာသူတေးသွားတယ်50ရှိဒဂမကြီးကငိုလို့ဘာဘူးလို့တေးမှန်းလည်းမသိဘူးအရင်မသိခင်ကမနေ့ကလောက်ကတယ်လီဖုန်းလာတယ်ညကြမလာဘူးဒဂါလည်းကြည့်လိုက်တော့ဟိုမှာတေးနေတယ်သူ့ဘာသူအားလည်းမှမလည်းအဲ့ဒါစနေအထွဲလို့ဟုတ်ကလားမှန်ပါဗျာ၄၀နဲ့50အတ္တမကုန်သေးဘူးလို့ကံကုန်သွားတယ်ဘာကုန်လို့ကံကုန်ပါဗျာကမခေနာကံကုန်ခြင်းကြောင့်သိရတယ်ဟုတ်ကလားမှန်ပါဗျာဥပယခေနာအတ္တကံအတ္တရဲ့ကံရဲ့နှစ်ပါးကုန်လို့သိရတယ်ဟုတ်ကလားမှန်ပါဗျာသုံးခုပြီးတော့အတ္တကံကြံပင်ကြံတော့လဲတခြားကံအဖြတ်စောသဖြင့်လက်တလို့တရားချင်းဆိုတဲ့အစည်းချင်းနေတရားတွေကလည်းအဲ၄ပါးတည်တတ်တယ်ဟုတ်ကလားကားတိုက်တော့ဘာတော့ခုတော့အဖွာလေမုန်တိုင်းတော့ဘာတော့တွေပေါ့အဲ့လိုဟာတွေဟာအဲ့ဒါဇရာမရတွေသွားငါထိနာမိတ်တာရှိရင်ရှိတယ်လို့သိအကောင်းကြီးမှတ်မနေကောင်းတယ်ငိုက်တာကောင်းတယ်မမှတ်မနေငိုက်တာဘာတော့ထိနာမိတ်တာဘာတော့အနုတရားကိုယ်တဏ္ဏမှာကိန်းနေကိန်းတော့ကိန်းမှမသိဘူးအနုတရားကိန်းတာငါအိတ်ရှင်တယ်လို့ဖြစ်မသွားဘူးလားအဲ့ဒါအနုတရားကိန်းတာအဲအဲ့ဒါအနုတရားကိန်းမှသိတာငါအိတ်ရှင်တာမဟုတ်ဘူးအနုတရားကိန်းတာမဟုတ်ဘူးလားမှန်ပါဗျာငါမရှိလို့ရှိရင်တော့တော်တော်မှဖြစ်ဘူးလားမှန်ပါဗျာဒီမှာအဲ့ဒါအိတ်ရှင်တာတော့ငါအိတ်ရှင်တယ်ဘာအရှင်လားမာရှင်ပြီးတော့တကယ်ငါဟုတ်ကလားဟုတ်ပါဘူးဗျာဘာဘာဘာဖြစ်တာတော့နုတရားကိန်းတာဘာတဲ့တော့နုတရားကိန်းတာထိနာမိတာနုတရားမရှိဘူးလားရှိပါတယ်ဗျာအဲ့လိုတိပေးတဲ့မြတ်စွာဘုရားကအဲ့လိုတိပေးတဲ့ဣဇတံတန်တန်ဟုတ်ကလားဟုတ်ပါဘူးထိနာမိတာနုတရားအထီးတိပဇာနာတိတဲ့ရှိတယ်ရှိတယ်ဘာရှိတယ်ထိတ်တယ်မိတာနိဗ္ဗာန်ရှိရကိုတရားမနာကျင်လို့ရှိရင်ပြင်းလာတယ်ပြင်းလာတာဘယ်သူကပြင်းလာတော့အနုတရာ
အဲ့ဒါကိန်းနေတာအကြောင်းလေလာရင်ဖြစ်တယ်ဒီကတော့အပြောမကောင်းနဲ့အကြီးစရာသာမပြောနဲ့ဟိုမှာပြင်းပြီးငိုက်ပြီးတော့ဟာတယ်ပြန်ကျင်ပြီအဲ့ဒါဘယ်လိုတော့လူလားယောက်ျားလားမိန်းမလားဟုတ်ပါဘူးဗျာအဲအဲ့လိုကြမှာအမှန်တိမှာပေါ့ဒါကြောင့်မြတ်စွာဘုရားကကိန်းရင်ကိန်းတယ်လို့တိပြီလို့ဆိုတာဒီလိုပြောတာကျော်ဒီတော့တိကိန်းလို့လည်းကိန်းမှမတိတော့ငါငါအိတ်ရှင်တယ်ဘူးအိတ်ရှင်တော့တသက်လုံးငါကြီးတယ်အိတ်ရှင်တယ်မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါဆိုအကုသိုလ်မဖြစ်ဘူးလားဖြစ်ပါဗျာငါကဘာတော့ဒိဋ္ဌိကအကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာတမဒိဋ္ဌိမှမဟုတ်ဖဲနဲ့မဟုတ်ဘူးလားမှန်ပါဗျာဒါကြောင့်တမဒိဋ္ဌိလုံးလို့ပြောတာဗောတိပဲတမဒိဋ္ဌိကတိတာကိုယ်ကတိတာငါကတိတာလည်းမဟုတ်ဘူးဟုတ်ကလားမှန်ပါဗျာတမဒိဋ္ဌိကမှသစ္စာလေးပါတိမှဒါမှအဝိဇ္ဇာမရှိမှအဝိဇ္ဇာရှိမရှိမှအဲ့ဒီအနုတ္တိယမရှိမှအဲ့လောက်ထိအောင်ပရမတန်ဖြစ်တဲ့ဟာလို့ဆိုတလုံးတိရင်အကုန်တိတယ်ထင်ထိနာမိတ်ကပြန်တော့မနေဘူးလားပြန်နေပါဗျာဥဒ္ဒေသအနုတ္တိယမဟုတ်ဘူးလားမှန်ပါဗျာဘယ်မှာရှိတော့ဝင်ထဲမှာရှိတယ်မဟုတ်ဘူးလားတန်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 လို့ခေါ်တယ်အစ္စတန်တန်တန်ဌိနမိတ်တန်သိပြီလားနိဝရဏဆိုလဲနိဝရဏပဲအနုတ္တိယလဲအနုတ္တိယပြင်းတာအဲ့ဒါပြင်းတာငါပြင်းတယ်လို့များမှတ်မနေနဲ့ဘာလို့ပြင်းတဲ့တော့ဌိနမိတ်တာပြင်းတယ်ဌိနမိတ်တာဘာတော့အကုသိုလ်သင်္ခါရမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီဟာတွေသင်္ခါရရှိရင်ဘာရှိလို့ရှိတာတော့ဝိသုဒ္ဓိရှိပါဘူးအဲအဲ့ဒါမှဓမ္မနုတ္တယဓမ္မနုပတ္တနာဆိုတာအဲ့လိုအမျိုးခေါ်တယ်အဲ့ဒါတွေရှုလားဒီလိုရှုမှအဲ့ဒါရှုမှဌိနမိတ်တာမှန်လည်းတည်တယ်အစ္ဆတမှန်လည်းတည်တယ်ငါမဟုတ်တာမှန်လည်းတည်တယ်ကဲဌိနမိတ်တာပြင်းပြီးပျောက်တော့ဘူးလားပျောက်ပါဘူးကဲမြဲနေသလားမြဲပါဘူးဗျာဘာသစ္စာတော့ဒုက္ခသစ္စာပါဘူးဗျာလောဘမှာတပါးပြင်းဒုက္ခသစ္စာဒါဒုက္ခသစ္စာသိတာတမာဒိဋ္ဌိအောင်မဝင်နေရှိတာကိုသိပေးရတယ်မသိလို့ရှိရင်အဝိဇ္ဇာဖြစ်တာပဲမသိပါဖြစ်အဝိဇ္ဇာဖြစ်တာဒါကြောင့်အဝိဇ္ဇာပြစ်စရာအဲ့ဒီအဝိဇ္ဇာကဟောတတ္တဝါတွေရဲ့ပြတ္တနာကိုဖြည့်ရှင်းတာဟာဟုတ်ကလားပဋိစ္စသမုပ္ပါဒ်အဝိဇ္ဇာတတ္တဝါဟုတ်ကလားဟုတ်ပါဘူးဗျာကဲဟောတတ္တဝါသိရင်ဖြစ်သေးသလားတဲ့ကဲဒီကပဋိစ္စသမုပ္ပါဒ်ကိုဟောနေတဲ့ဘုရားဟုတ်ကလားဟုတ်ပါဘူးဗျာတစ္ဆာလေးပါးကိုဟောနေတဲ့ဘုရားသစ္စာလေးပါးနဲ့တတ္တဝါနဲ့ဆိုင်သလားဆိုင်ပါဗျာအဝိဇ္ဇာကဘာဝတ်တုံးဖြစ်နေပါဗျာသင်္ခါရကဘာဝတ်တုံးဆိုင်ပါဗျာဝိညာဉ်ဉာဏ်ယုတ်ကဘာဝတ်တုံးဖြစ်နေပါဗျာဒီတဲ့တတ္တဝါပါသလားပါပါဗျာအဲလူရောပါသလားပါပါဗျာအဲမပါတဲ့ဟာဒီနဲ့ဆိုတော့ပြဿနာမဖြစ်ဘူးလားဖြစ်ပါဗျာလူတရင်ဘယ်ရောက်တုံးဘယ်ဝါဖြစ်တုံးตัวอกุโลเบลุหลุดเด้ญาโลหลุดเด้นะส่งลุนั่นล่ะโหดกายมายีตุตาตุอะตุเตยตัวดาวะตุมันตัวไอ้หนองไม่ရှိတော့เมยี้โหเมยี้โหอวาหลุดดาบ่อะแล้วตุตาไม่ရှိတော့งูดาบ่อตาสว่าบารุตัตตวะมุล่ะเอลวานี่ปยัตนาดิหมอบุล่ะครับบรุปยัตนาร้องလူပြဿနာပေါ့မအေးကြီးမှာပြဿနာဖြစ်နေတာသူကသူမပြောဘဲနဲ့တေးသွားတယ်မဟုတ်ဘူးလားဟုတ်ပါဗျာဘုံမဖြစ်ဘာမှကုလုံအော်မခံရရဘူးဖဲ့လေဝင်လေပိတ်သွားရင်တေးတာပဲနာနှလုံးယောဂမဟုတ်လားဟုတ်ပါဗျာအသေးလွန်များနဲ့နှလုံးလောယောဂတို့လေဖြတ်တာတို့ဟုတ်ကလားဟုတ်ပါဗျာသူတို့ပဲနှလုံးကမလွတ်လိုက်လို့ဖြင့်လေတချမ်းဖြတ်သွားတာပဲနှလုံးအလုံးလုံးတော့ဒါကြောင့်ရှူပေးမရှိဘဲနဲ့မိမ့်မိမ့်လေးသွားနေအဲအသေးမြန်နဲ့ရှူပေးတော့မှအသေးကမြန်နှလုံးကအဆုတ်ကပွားလာတယ်ပုဂ္ဂိုလ်တတ္တဝါလို့မလုံနဲ့ပြန်လို့ရင်ဘာတော့ဟုတ်ဒီစားစားပါဗျာ
กามกุญพี่ยังบาดงกามายากาเป็นไม่ล่ะสิสิโซยังบาดงอะไรนิวรณ์อะไรอนุเตียอะไรมูลาอนุเตียเยสิจจะเยสิกาสิกากูรมูลายากาดิมกูบูลาอนุเตียเยสิจจะเยอะไรวิบเบลได้ตาเด้วิบเบลพี่ลูกบาพี่ลูกวิบเบลพี่ลูกวิบเบลก็บาบุลพี่ตัวกูโตอากูโตพี่ลูกวิบเบลก็บาบุลพี่ตัวกูโตอากูโตก็บาบุลพี่ตัวอาอาวิชาจะเอาวะอาปฏิสัตว์มุบะแดงพี่อบามาบ่เอลูสุราไม่พี่อยู่ละเอลูพี่พี่เสียมากกูอากูพี่เสียมากูอากูแล้วกูโตอากูโตไม่เสียเพียวว่าอาวิชาสิริละเออไอ้ลูกที่ก่อนมหามุลาเออปรมารมมาท่าที่เออเป็ดนาเสียงที่ลูกเสียงมาบอกกูแต่นำมาเสียงนั่นเลยมาบุลาปริศาตมุบานเสียงเนี่ยปริศาตมุบานเนี่ยส่วนใหญ่ตัดว่าเสียงในลูกเสียงที่เปลี่ยนอะไรไปดูเปลี่ยนลงเปลี่ยนลงยังไงไปดูเปลี่ยนลงกามายากาเสียงเนี่ยไปดูเสียงลงเอองามไอ้ลูกงาก็อาเจียนเพี้ยมาบุลาง่าโซโร่เพกะเบมาชีโร่ง่าเบมาชีโร่เอ้อเบซาโซซังยาบาระเบซาเจตีไอ้ลูกเสียใจอะไรง่าเบมาชีโร่มโนกังง่าเบมาชีโร่แกโบราณบ่มโนกังมาไม่ใช่ทิฏฐิบาบารมไม่ใช่ทิฏฐิทิฏฐานุตยะบารมทิฏฐิกิเลสบ่ไม่ใช่วุลาสิล่ะตมาทิฏฐิสว่าสิทิฏฐิสิได้ล่ะตมาทิฏฐิตมาทิฏฐิก็อ่ําหยาๆเด้อล่ะเนี่ยสว่าพระเตยากูเว้นเนี่ยมาคุใส่แล้วแม่สิจีเนี่ยก็คุใส่อ่ะตุรกะนี่มีนะญัติมีนะบรุมีนะโหลูเรมีนะบ่ญัติมีนะบรุมีนะโหลูเรมีนะญาติเรมีนะอสาอุเรมีนะถ้าบาเนี่ยมีนะโหวิญญาณเนี่ยมีนะน้อมามิงตาเนี่ยวิญญาณมีบ่น้อมามิงตาเนี่ยแก้อลาโซเนี่ยโชไลซังวิญญาณมีบ่น้อมามิงตาแก้อลาโซမြောင်းနဲ့နွားမမအသာသမီးရှိလားရှိပါဘူးဗျာကဲအဲ့ဒါဝိညာဉ်မြင်ပုံနဲ့မရှိတာကိုအရှိလုပ်တယ်မရှိတာရှိတာကိုကျင်းစောစောင်းရှိတာကိုကျင်းမရှိတာကိုမြင်တတ်တဲ့မရှိတာကိုမြင်တတ်တဲ့ပုထုဇဉ်ကန်းပုထုဇဉ်ကန်းအဲ့ဒါကဆွန်းရတော့ဆိုတာရှေ့ဆရာတော်ကြီးဆိုတာလည်းခရုဆက်ရတယ်ဟုတ်ကလားဟုတ်ပါဗျာလူတွေပါလေမြင်တယ်ဒီအားတွေမြင်တယ်မရှိတာကိုမြင်တာရှိတာကဘာရှိတော့ယူပါယုံပေါ့ယုတ်ပေါ့မဟုတ်လားမျက်စိနဲ့မြင်တုံးယူပါယုံယူပါယုံလူပုံမမှတ်ရာလူပုံမမှတ်ရာအဲ့ဒါလေးပြောပြရတယ်မျက်စိနဲ့မြင်တာတွေကိုမဟုတ်ဘူးလို့ဆိုလိုက်ရင်မမှန်ဘူးလားမှန်ပါဘူးအဲ့မျက်စိနဲ့မြင်တာတွေမဟုတ်ဘူးဆိုရင်မမှန်ဘူးလားမှန်ပါဘူးမှန်သွားရင်ဘာဖြစ်သွားတော့တမာဒိဋ္ဌိဖြစ်သွားတယ်အဲ့ဒီလိုဒါကြောင့်တမာဒိဋ္ဌိကသောဘယံတစ္ဆာလေးပါရောက်သွားတယ်တမာဒိဋ္ဌိလည်းဆိုလိုက်ရောဟောာတွေရှိသေးလားမရှိပါဘူးဗျာမရှိတယ်ရင်ဘာတစ္ဆာတော့ရောတယ်ဗျာအဲတမာဒိဋ္ဌိကဘာတစ္ဆာတော့အဲပွားတိပယ်ဆိုင်ပွားဟုတ်လားမှန်ပါဗျာသိရင်ပယ်ပြလိုက်တာပဲပယ်ပြီးတော့အမမရှိတာလေးပေါ်မှာစိုက်သွားတယ်ဟုတ်လားအဲ့လိုလို့မသိရင်မလုပ်နဲ့တမာဒိဋ္ဌိဆိုရင်သစ္စာလေးပါရောက်တယ်အဝိဇ္ဇာကဘာတော့သစ္စာလေးပါကိုမသိတာအဝိဇ္ဇာခေါ်တယ်လို့ကြားကြားကြလာပေါ့ပဲအဝိဇ္ဇာဘာတော့သစ္စာလေးပါမသိတာဘယ်ဟာဘယ်လိုတော့
မောဟပါမောဟအဝိဇ္ဇာခေါ်တော့ခုတည်းဘာမှမသိညာမှမသိဖြစ်သစ္စာလေးပါမသိတာဘယ်သူတော့မောဟအဝိဇ္ဇာရောအဝိဇ္ဇာတော့စိတ်တိတ်တည်းမပါဘူးအဝိဇ္ဇာဆိုတာဘာတော့မောဟပါဗျာအဲ့ဒါတရားကိုကောက်တယ်မသိတာဒကမာကြီးတွေလားမောဟလားမောဟပါဗျာအဲအဲ့လိုလုံးမှာဒကမာကြီးပြောက်မှုသွားဘူးလားပြောက်သွားပါဗျာကဲဒကမာကြီးပြောက်သွားတော့ဘယ်ရောက်သွားတော့အောင်မလူပြောက်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာကံပြောက်တယ်လူအဝိဇ္ဇာဖြစ်သွားတယ်အဲ့ဒါအဲ့ဒါအဲ့ဒါတကယ်ကိုဟန္တာအဝိဇ္ဇာဆိုတာလေကမထမ်းမယ်အဝိဇ္ဇာတိပေးရတယ်ဒါအဝိဇ္ဇာဘောကဝိဇ္ဇာဝိဇ္ဇာဥဒ္ဒပါတိညာနာဥဒ္ဒပါတိဆိုတာဘာတော့ဓမ္မစက်ကြာမဟုတ်လားအဝိဇ္ဇာပစ္စယသင်္ခါရဆိုတာဘာတော့ဝိဇ္ဇာဘုရားအဲဒကမာကြီးတို့ကလူတွေယောက်ျားတွေမိန်းမတွေမသိဘူးလားအဲ့ဒါဘာနဲ့သိတာတော့ဝိဇ္ဇာဘုရားပြီးအဲ့ဒီအဝိဇ္ဇာနဲ့ပြီးတော့ဘာနဲ့သိသေးတော့ဝိညာဉ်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 ပညာချင်းရနှစ်ပါးအမြင်များတွင်ပညာနဲ့မြင်တာမဟုတ်ဘူးကိုယ်မျက်စိနဲ့မြင်တာဝိညာဉ်ပညာစောစံဝိညာဉ်ပညာချင်းရနှစ်ပါးအမြင်များတွင်အမြင်များတွင်ဝိညာဉ်မြင်ဖို့ဝိညာဉ်မြင်ဖို့နွားမမြုံသားနွားမမြုံသားကဲလာတို့ကဲလာတို့မရှိတာကိုမြင်တယ်။ဒါကိုမရှိတာကိုမြင်မရှိတာကိုမြင်ရှိတာကိုကျင်တတ်တဲ့ရှိတာကိုကျင်တတ်တဲ့ပုထုဇဉ်ကန်းနဲ့ပုထုဇဉ်ကန်းအဲလူတွေဘာတွေမြင်လို့ရှိရင်အဲအပုထုဇဉ်ဖြစ်တယ်ပြီးတော့ကုသိုလ်တွေအကုသိုလ်တွေမဖြစ်ဘူးလားဖြစ်ပါတယ်ဗျအဲ့ဒါဘုရားကြံဖြစ်တော့ဝိဇ္ဇာကြံအဲ့ဒါပရိစ္ဆာကဝိဇ္ဇာဆိုဘာတော့မောဟပါဗျာကဲသမာဓိဒိဋ္ဌိဆိုမောဟဖြစ်သေးလားဖြစ်ပါပါဘုရားအဲမြတ်စွာဘုရားကသမာဓိဒိဋ္ဌိမှာဝိဇ္ဇာဥဒ္ဒပါတိညာဏဥဒ္ဒပါတိပြောတာဟုတ်ကဲ့လားဒါသမာဓိဒိဋ္ဌိသမာဓိဒိဋ္ဌိဆိုပဲဆိုမပဲရင်အဝိဇ္ဇာတွေကဖုံးတယ်မဟုတ်ဘူးလားမှန်ပါဘုရားအဲ့ဒါကုသိုက်ပါအဝိဇ္ဇာနိဝရဏတွေငါတွေမမှားဘူးလားမှန်ပါဘုရားဒိဋ္ဌိတဲ့သမာမိစ္ဆာဒိဋ္ဌိဆိုတာဘယ်မှာရှိဝင်းထဲမှာရှိတယ်မိစ္ဆာဒိဋ္ဌိဘယ်မှာရှိဝင်းထဲမှာရှိတယ်အဘိဇ္ဇာဘယ်မှာရှိဝင်းထဲမှာရှိတယ်ဒေါမနတ္တဘယ်မှာရှိဝင်းထဲမှာရှိတယ်အဲတမာဒိဋ္ဌိဘယ်မှာရှိဝင်းထဲမှာရှိတယ်ခေါင်းခေါင်းထဲမှာရှိတာတမာဒိဋ္ဌိဆိုပဲအဲအဘိဇ္ဇာမိစ္ဆာဒိဋ္ဌိမရှိဘူးတမာဒိဋ္ဌိပွားပေးဟုတ်ကဲ့လားမပွားရင်ဘာဖြစ်မှာတော့မိစ္ဆာဒိဋ္ဌိဖြစ်ရင်ဘာဖြစ်သရောအဝိဇ္ဇာအဝိဇ္ဇာဖြစ်ရင်ဘာဖြစ်တော့သင်္ခါရဖြစ်ပါတယ်ဗျာသင်္ခါရဖြစ်ရင်ဘာဖြစ်တော့ဝိညာဉ်ဖြစ်ပါတယ်အဲ့ဒီဝိညာဉ်မြင်တယ်ဆိုတဲ့ဟာကသင်္ခါရကြောင့်ဖြစ်တဲ့ဝိညာဉ်ကုသိုလ်ဝိညာဉ်ဟုတ်ကလားမှန်ပါဗျာကုသိုလ်ကြောင့်စက္ခုမဖြစ်ဘူးလားဖြစ်ပါဗျာအဲကုသိုလ်ကြောင့်စက္ခုကုသိုလ်နဲ့စက္ခုကုသိုလ်နဲ့စက္ခုစောစောင်းကုသိုလ်နဲ့စက္ခုကုသိုလ်နဲ့စက္ခုကုသိုလ်နဲ့စက္ခုဘယ်လိုနေတော့တည်လားကုသိုလ်ကအနဝစ္စအပြစ်မရှိတဲ့ဟာဟုတ်ကလားကောင်းကျိုးပေးတဲ့ဟာကိုကုသိုလ်လို့ခေါ်တာမျက်စိကြတော့ကုသိုလ်ကပြုလုပ်ရပြုလုပ်တဲ့ဟာကံကုသိုလ်ဘာတော့စက္ခုဆိုတာဝဉ္ဇဉ်စက္ခုဆိုတာကရောဖြစ်တယ်ဖြစ်တာဟာခေါ်တယ်ဝိဘက်စက္ခုကဘာတော့ဝိဘက်ပါဗျာမျက်စိလေးကြည်တယ်ကြည်တာလေးဖြစ်တာကုသိုလ်ကြောင့်ဘာဖြစ်တော့ကြည်တာဖြစ်တာပါဗျာပတာတယုတ်ကြည်တာကဘာယုတ်တော့ပတာတယုတ်ပါဗျာအဲ့ဒါကမ္မဇယုတ်အဲ့ဒါဘာယုတ်တော့ကမ္မဇယုတ်ပါဗျာပဋိစ္စသမုပ္ပါဒ်ထဲမှာပါဘူးလားပါပါဗျာအဲ့ဒါဆက်ယုတ်အဲ့ဒါဘာယုတ်တော့ဆက်ယုတ်ပါဗျာအဲစက္ခုံးစပဇာနာတိတာဟိုကစက္ခုံးစပဋိစ္စတဲ့မရှိဘူးလားရှိပါတယ်အဲ့ဒါဆက်ယုတ်အဲ့ဒီဟာနဲ့ထားရင်လဲမှာပဲမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီဆက်ယုတ်ကိုငါမဟုတ်ဘူးဆိုတဲ့အနတ္တလောက်ရတယ်ဟောအဲမှာအသက်ရှိတယ်အသက်မရှင်ဘူးလားရှင်ပါတယ်အသက်ရှင်လို့မြင်တာမဟုတ်ဘူးလားဟုတ်ပါဘူး
လူတွေကောင်းမြင်သေးလားမြင်ပါဘူးအသက်ရှင်တာဘာရောက်တော့ဘာရောက်ပါ့အသက်ရှင်လို့မမြင်ဘူးလားမြင်ပါဘူးမြင်တာဘာရောက်တော့ဆက်ရောက်ပရိစ္ဆာသမုပ္ပါကစစ်ရေးဘယ်လိုလဲသမဟုတ်လားမှန်ပါဘူးကဲမျက်စိနဲ့မြင်တော့ဟိုသွားခြင်းဒီသွားခြင်းမသွားခြင်းဘူးလားမှန်ပါဘူးမျက်စိနဲ့မြင်တော့ဟိုသွားခြင်းဒီသွားခြင်းလာတာမြင်တော့လည်းမလိုခြင်းဘူးလားမှန်ပါဘူးအဲ့ဒါဆက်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 ရောက်ခေါ်အဲ့ဒီလိုချင်တဲ့ဟာတွေကငါမဟုတ်ဘူးဟောဇီဝရုပ်ကတော့ဘာမှမလုပ်ဘူးဟုတ်ကလားဇီဝရုပ်ပေါ်မှာအဲ့ဒီဆက်ရုပ်လို့နှစ်ခုမြင်မှဟုတ်ကလားအဲ့ဒီဆက်ရုပ်မြင်မှဆက်ရုပ်ကိုအနတ္တဆိုဟုတ်ကလားဟောဇီဝရုပ်ကတော့ဒီတိုင်းမှာသူ့ဟာသူနေတာမဟုတ်ဘူးလားရအနတ္တဆိုတော့ဟောဇီဝရုပ်ကအတ္တပေါ့မဟုတ်ဘူးလားမှန်ပါဗျာသူကငြိမ့်နေစိုက်တယ်အပြစ်မရှိဘူးသူကငြိမ့်နေအနတ္တကဒီစေရုပ်ကသာဆဲတာလို့ဘာတွေညာလဲရှိတယ်ဇီဝရုပ်ကဆဲတာတွေဘာတွေရှိလားရှိပါဗျာအဲသူကငြိမ့်ရမ်းတယ်အဲဇီဝရုပ်ဟုတ်ကလားမှန်ပါဗျာဒီကအနတ္တကြီးကသာဟောဟောပဲပဲရမှာဟောပိုင်းခြားပိုင်းခြားတည်တာဒါဘာလုပ်တာလို့ပိုင်းခြားတည်တယ်ဆိုတာဘာတော့ပရိစေကတော့ဝိပဇ္ဇာတော့ဟုတ်ကလားမှန်ပါဗျာမြတ်စွာဘုရားကအဲ့လိုသိလို့ရှိရင်ပိုင်းခြားပိုင်းခြားသိရတယ်ဒါမှမငြင်းနိုင်ဘူးမငြင်းနိုင်တော့မှဝိသေကိစ္စမရှိဘူးဝိသေကိစ္စဆိုတာဘာတော့အာအနုတ္တယကြီးဝိသေကိစ္စဆိုတာဘာတော့အနုတ္တယဟုတ်ကလားဒီလိုပြက်ပြက်သားသားမြင်မှအဲ့ဒီဝိသေကိစ္စမရှိတာဟုတ်ကလားပန်းချမြင်တော့မှဝူစိကိစ္စမရှိတာဝူစိကိစ္စလည်းအနုတ္တယကြီးဟုတ်ကလားအနုတ္တယဆိုဘာတော့ကိလေသာကိလေသာဆိုဘယ်ကလာတော့အဝိဇ္ဇာဘက်ကမြင်မလားကဝိဇ္ဇာဟုတ်ကဲ့ဒီလိုကယူဆိုင်ပါလို့ဆိုတော့ကိုလှုပ်ချင်တာလှုပ်လို့ဖြစ်တာအဲ့ဒါကြီးဖြစ်တာအဲ့ဒါအတ္တအဝိဇ္ဇာကဘာဝတ်တော့သင်္ခါရကဘာဝတ်တော့အကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ကိုကနိဝရဏတော့အနုတ္တရတော့ဆိုတာဘာတွေတော့ကိလေသာဝတ်တယ်အနုတ္တရတော့ကကာမရာဂတော့ဘာတော့ဆိုတာဘာဝတ်တယ်တော့ကိလေသာဝတ်ပါဗျာကဲဝမန်းတည်ရလားငါငါငါကဖုံးနေမနေဘူးလားငါဆိုတော့အဝိဇ္ဇာကဖုံးလားကိလေသာဝတ်ကိုကိလေသာဝတ်လို့မသိဘူးငါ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 ကြိုက်တယ်ငါချစ်တယ်ပေါ့ငါမုန်းတယ်ငါဒေါသကြီးတယ်မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါတတ္တဝါနဲ့ဒီပရိစ္ဆာသမုပ္ပါဒ်နဲ့ပရိစ္ဆာသမုပ္ပါဒ်နဲ့လှည့်တဲ့အခါကျတော့အဲ့ဒီလှည့်တဲ့အခါကျတတ္တဝါလို့တန်တရာဟုတ်ကလားမှန်ပါဗျာဝိသုံးမလှည့်တာကိုဘာခေါ်တော့တန်တရာပါဗျာအဲ့ဝိသုံးမလှည့်မှအောင်တတ္တဝါလို့ဆိုပေါ်တာ။မျက်စိတွေနားတွေမပေါ်ဘူးလား။ပေါ်ပါဗျာ။လက်တာတဲ့ဝိဘက်မပါဘူးလား။ပေါ်ပါဗျာ။ဝိဘက်ပါတော့ယောက်ျားတွေမိန်းမတွေခွေးတွေနှွားတွေမပါဘူးလား။ပေါ်ပါဗျာ။အဲတတ္တဝါပါမလားဘူးလား။ပေါ်ပါဗျာ။ဘယ်ကပါတာတော့ဆိုလှဲ့တာကပါတာ။တန်တရာဟုတ်ကလား။ပေါ်ပါဗျာ။အဲတတ္တဝါဆိုတာဘယ်မှာတော့စိတ်แท้မှာစိတ်မရှိဘူးလားမနော်။မျက်စိကလည်းမမြင်ဘူးလားမြင်ပါဗျာတတ်တော်တွေကိုနွားတွေခွေးတွေစိတ်ထဲကလည်းမှတ်မထားဘူးလားအဲ့ဒါဘယ်ကလာတော့ဝိဘက်ဝိဘက်ဆိုတော့ဘုရားသက္ကုံစပဇာနာတိသောဇံသက္ကုံစပဇာနာတိရူပေစပဇာနာတိရူပေစပဇာနာတိယင်းစဒုရုပယံပရိစ္ဆာယင်းစဒုရုပယံပရိစ္ဆာဥပ္ပစတိတန်ရောဇနံဥပ္ပစတိတန်ရောဇနံယင်းစပဇာနာတိယင်းစပဇာနာတိမျက်စိနဲ့မြင်တာကတန်ရောဇင်ဖြစ်သွားတယ်ဟုတ်ကလားသက္ခုဝိညာဉ်တွေကဘာဖြစ်သွားတယ်အဲ့ဒါကတန်ရောဇင်ဖြစ်သွားတယ်ဆိုတော့တတ္တဝါဖြစ်မသွားဘူးလားသားလေးတွေတမိလေးအဲ့ဒါကအဝိဇ္ဇာကလှည့်လိုက်တော့သင်္ခါရဖြစ်သွားတယ်ဝိဇ္ဇာကလည်းလည်းဘာဖြစ်သွားကုသိုလ်အကုသိုလ်ဖြစ်လို့ရှိရင်သင်္ခါရတည်းဝင်တယ်ဝိပက်ဆိုတော့ဝိညာဏရောက်ဆိုလို့ရှိရင်သင်္ခါရတည်းမဝင်ဘူးကိလေသာပဲသွားတယ်
ဟုတ်ကဲ့လားရိပ်မိလားကုသိုလ်အကုသိုလ်ဆိုတာကသင်္ခါရတဲ့သွားတယ်တတ္တဝါကိုအဟွာပြုလို့လေတတ္တဝါတော့အမှတ်ရလို့လို့လို့တတ္တဝါတော့သိလိုက်လို့ရှိရင်ကိလေသာဘက်ကိုသွားတယ်ဟုတ်ကဲ့လားဟုတ်ပါဗျာအဝိဇ္ဇာဘက်ကိုသွားတယ်အဲ့ဒီတတ္တဝါကြောင့်ကုသိုလ်အကုသိုလ်ဖြစ်ပြီးလို့ဆိုရင်သင်္ခါရကဘက်ကသွားတယ်တတ္တဝါဆိုရင်ဘယ်ကလာတော့ဆိုဝိညာဉ်တွေကမြင်လာမဟုတ်ဘူးလားဟုတ်ပါဗျာတကုဝိညာဉ်မပါဘူးလားပါပါတယ်တောတဝိညာဉ်နေခန္ဓာဝိညာဉ်မနောဝိညာဉ်တော့မပါဘူးလားပါပါတယ်ဝိညာဉ်တွေကဘာတွေဖြစ်သွားတော့တန်ရောစဉ်ဖြစ်သွားဝိညာဉ်တွေကဘာဖြစ်သွားတော့အဲတန်ရောစဉ်ဖြစ်သွားတော့မာဓမ္မစက္ခုလောကေပိယရူပံတာတရူပံဆိုတာကလည်းတဏှာဖြစ်တယ်တဏှာမဖြစ်ခင်တတ္တဝါဖြစ်တာတဏှာမဖြစ်ရင်ဘာဖြစ်တော့တဏှာဖြစ်ရောရှင်အဝိဇ္ဇာပဲသွားမယ်တဏှာဖြစ်လို့ဘယ်သွားမလဲအဝိဇ္ဇာပဲသွားမယ်ကုသိုလ်အကုသိုလ်ဖြစ်ရင်ဘယ်သွားမလဲသင်္ခါရပဲသင်္ခါရပဲမသွားဘူးအဲတတ္တဝပဲသွားရင်ဝိဘက်ကလာတယ်ဟုတ်ကဲ့မို့လားမျက်စိကမျက်စိတွေနားတွေနှာခေါင်းတွေရှားတွေကဝိညာဉ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာဝိညာဉ်ဖြစ်တော့သူကတတ္တဝပေါ်မလာဘူးလားအဲတတ္တဝဖြစ်လာတယ်ဟုတ်ကဲ့လားအဲ့လိုအဲ့အဲ့တန်တရားလဲလားတတ္တရားအဲ့တတ္တဝါလာတော့ဒီမျက်စိထဲမှာဒီလူရင်ထင်သလားနွားတွေရောမထင်ဘူးလားထင်ပါဘူးလူထင်နေတော့ငိုနွားမထင်ဘူးနွားထင်နေတော့ငိုဝက်မထင်ဘူးအဲ့တစ်ခုတစ်ခုနဲ့အဲ့ဒီဝိညာဉ်ကမြဲသလားမမြဲပါဘူးအဲ့မမြဲတဲ့ဟာကိုတတ္တဝါကောင်ဖြစ်သွားတယ်အကောင်အကောင်အကောင်မျက်စိတွေနားတွေထဲမှာနော်မျက်စီတွေနားတွေကလည်းတန်ရောစဉ်ကိုဝိညာဉ်ကတန်ရောစဉ်ဝိညာဉ်ကဘာတော့တန်ရောစဉ်ပညာမဟုတ်ဘူးတမာဒိဋ္ဌိဆိုမှပညာဖြစ်မှာဝိညာဉ်ကပညာမဟုတ်ဘူးဝိညာဉ်ပညာချင်းရာနှစ်ခုဝိညာဉ်ပညာချင်းရာနှစ်ခုအမြင်မှုတွင်အမြင်မှုတွင်ဝိညာဉ်မြင်ဖို့ဝိညာဉ်မြင်ဖို့နွားမမြုံသားနွားမမြုံသားကဲအလာတော့ကဲလာတော့အဲမရှိတာကိုမြင်တာဟုတ်ကဲ့လားမှန်ပါဗျာမိမတွေရောက်ကြတယ်လို့မိမတွေရောက်ကြတယ်လို့မြင်တာတွေကဘာနဲ့မြင်တာတော့တမ်းပြီထိနာမိတာတန်ရောစင်တွေဖြစ်နေပြီအဲ့ဒါကုဆိုင်အဲ့ဒါမကြီးရတော့ပြင်းသွားဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါလေကုဆိုင်ကိုမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာပြန်တော့ဒီနိဂုဏဘက်တော့ကိလေသာဘက်တော့သွားလို့ရှိရင်အဝိဇ္ဇာဘက်သွားတယ်ကုသိုလ်အကုသိုလ်ဘက်သွားလို့ရှိလို့ရှိရင်ပြင်းတယ်ဆိုတာကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအဲအကုသိုလ်တော့နိဗ္ဗာန်ဆိုတာကကုသလားကုသလားဇာဟံဘက်ကိုသွားတယ်ဟုတ်ကဲ့လားမှန်ပါဗျာအကုမှုကိုပြောပေးမှကိုရိပ်မိတာဘယ်ဟာဘယ်လိုမှမမရိပ်မိဘူးကုသိုလ်အကုသိုလ်ဆိုလို့ရှိရင်သင်္ခါရပဲမပါဘူးလားပါပါတယ်သင်္ခါရပဲဆိုတာဘာတော့အဝိဇ္ဇာပရိစ္ဆသမုပ္ပါမဟုတ်လားပါပါအဝိဇ္ဇာကြောင့်အကုသိုလ်ကြောင့်ဖြစ်တဲ့ဟာတွေပေါ့မဟုတ်လားပါပါကုသိုလ်အကုသိုလ်မဟုတ်လားပါပါကိလေသာကြောင့်ဖြစ်တဲ့ဟာမောဟမဟုတ်လားအဝိဇ္ဇာကဘာတော့မောဟပါပါမောဟဘာတော့ကိလေသာဝဲမောဟဘာတော့သင်္ခါရပါတော့ကုသိုလ်အကုသိုလ်သင်္ခါရပါတော့ကုသိုလ်အကုသိုလ်ဆိုတော့ခုနဝိညာဉ်ဏ်ရုပ်မသွားဘူးလားသွားပါပါဗျာကုသိုလ်အကုသိုလ်မရှိဘူးဆိုတော့ဝိညာဉ်ဏ်ရုပ်ရှိသေးလားရှိပါပါဗျာတမဒိဋ္ဌိဆိုရင်ကုသိုလ်အကုသိုလ်ရှိသေးလားရှိပါပါဗျာအဲ့ဒါကဘယ်သွားတော့နိဗ္ဗာန်သွားတယ်ဟုတ်ကဲ့လားအဝိဇ္ဇာဟုတ်သေးလားအဲ့ဒါကိုဝိဇ္ဇာဥဒပါတိလို့ဆိုတာတစ်လုံးနဲ့တစ်လုံးနဲ့မဟုတ်လားအဲ့လိုရောက်အောင်ရှုနိုင်တယ်ရှုတတ်ကြလားရှုပေးရတယ်တမာဒိဋ္ဌိရှိရင်မှအဲ့ဒီကုသိုလ်အကုသိုလ်မဖြစ်တာသူကအကန္နအတုကကံဟုတ်ကဲ့လားကုသိုလ်ကကန္နတုကကံဟုတ်ကဲ့လားမောအဲ့လိုခွဲပြီးတော့တမာဒိဋ္ဌိဆိုလိုက်လို့ရှိရင်ကုသိုလ်အကုသိုလ်မဖြစ်ဘူးကုသိုလ်အကုသိုလ်မဖြစ်ရင်ဝိညာဉ်မဖြစ်ဘူးဝိညာဉ်ဆိုတာကမရှိတာမြင်တာဟုတ်လားပညာဆိုတာကရှိတာမြင်ရှိတာမြင်တာနိရောဓတစ္ဆာကိုမြင်တာမာနာမမြင်ဘူးလားမမြင်ပါဘူးတစ္ဆာမမြင်ဘူးလားမမြင်ပါဘူးအဲအဲ့လိုပြတဲ့ဆရာမခါတဲ့
မြင်တာဟုတ်ကဲ့လားအဲ့အဲ့လိုဖွဲ့ကြကြည့်အဝိဇ္ဇာဆိုရင်သင်္ခါရမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဝိဇ္ဇာဆိုရင်သင်္ခါရဖြစ်မလားဖြစ်တော့ပါဘူးဗျာမဖြစ်ရင်ဘာဖြစ်တော့ဝိသင်္ခါရဖြစ်တယ်ဘာဖြစ်တော့ဝိသင်္ခါရဖြစ်တယ်ဝိသင်္ခါရဆိုတာကုသိုလ်အကုသိုလ်မဖြစ်တာရိပ်မိလားမှန်ပါဗျာကုသိုလ်အကုသိုလ်ဆိုမဖြစ်လို့ရှိလို့ရှိရင်ပြတနာဖြစ်သေးလားဖြစ်တော့ပါဗျာကုသိုလ်တည်းလည်းတနာမပါဘူးလားပါပါဗျာအကုသိုလ်တည်းလည်းမပါဘူးလားပါပါဗျာအဲဝိသင်္ခါရကတံစိတ်တံတနာနံခယမစ္စကာဆိုတာအဲ့လိုဟာခေါ်တယ်ရိပ်မိလားဒါကြောင့်ဝင်နေရှိတာတွေအကုန်နိဝရဏတွေအကုန်သိပေးရတယ်ဟုတ်ကဲ့လားမသိလိုက်လို့ရှိရင်အဝိဇ္ဇာတဲ့ပါတယ်ငါတဲ့ပါတယ်တမာဒိဋ္ဌိဆိုတာကငါကိုဖြုတ်ပြလိုက်တယ်အဝိဇ္ဇာတဲ့ဖြုတ်ပြလိုက်တယ်ဒါကြောင့်ဝိဇ္ဇာဥဒါပါတိသောဇံဝိဇ္ဇာဥဒါပါတိပြီးတော့ဘာမေတ္တာဥဒါပါတိပြီးတော့ဉာဏ်ဥဒါပါတိပြီးတော့သာဘောဥဒါပါတိအဲအဲ့ဒါဖြစ်သွားတာပဲအဲနိဗ္ဗာန်ရောက်သွားတယ်အဝိဇ္ဇာမရှိတာကိုပြောတာအဲ့ဒါကိုတစ္ဆာကိုတိသွားတယ်ဟုတ်ကဲ့လားကုသအကုသမဖြစ်တော့ဝိညာဉ်ရောဖြစ်သေးလားဖြစ်ပါဘူးဝိညာဉ်မဖြစ်တော့ဉာဏ်ရောရောဖြစ်သေးလားဖြစ်ပါဘူးနာယုမဖြစ်တော့တာလနာရောဖြစ်သေးလားဖြစ်ပါဗျာတာလနာမဖြစ်တော့ဖတ်တာလည်းဖြစ်သေးလားဖြစ်ပါဗျာအဲဝိညာဉ်လည်းမဖြစ်ဘူးအဲအဲ့ဒါကိုပြောတာဟုတ်ကဲ့လားဖြစ်ပါဗျာကဲတော့ကြောင်းဆိုThank you.